Tashana winning or absent general go sweat quarter of Apsia. General Korogo in a cool way about Apsia. Koro Yamato, PP zone, dog, Gaujo Chanda, Alonso, Kansaya Sidama. Koropia Yamato go do and be Koro, Gogwe Reka. Koro Sakada, General Judge about Apsia. General go Sakapio. Tashana winning or absent Koro General go Sakapio. Genia winning up here. Korea Teto Punjajan, Limbajan, Lambajan, Tontanjan, Koro Ya Alodi, Jano Yotaya winning Tema, a Tatago T Saupo, Korea at the Beta the Gold, see you when you see the Mubabsha. Namaro Chimomare Pijangaruye, Shangaruye, Shan, Piaragaruye, Pia, Piaragore Preta, Lematea, Lie, Managine Nagala, some of young Lebe Tilepsia. Chitanajan Chisro Kino Mitarone, Joe Wapis on Epsia. A tan shens on no Yapalema, Susan Jane with Sampe, a chimia, Mimesundopia, Namaro, Gong Chibu, Google Javarepsia. Namaro Bone Chibi Mingla Shivasi. Hallelujah. Attention, Chimid Shantakin, Yeshupia, Namamyanai, Chimon Google Java, Papia King. Amen. Yagako Divitaro Chimoya, hallelujah. Tama Coco Jane Sudaha, Ya Alum Chapare. Piajan Lanirale, Coco Jane, teaching Tisonirale, Coco Jempsede, Jansapadale, Coco Jempsede, Sudan, Ale Coco and Jempsede, no Guado, Wingajin Kayujin, Ale Coco Jim Pitalo, Pialkin Bone or Namaro, to 9 or to Pekan, Bowin Jale, Banangwe, Tewin Jale, Coco Jim Pepare. A John General di China, go question, say when in a Pialkin Nam, Nangan or Due Banangwe, a Luapian Power. Look, you're dying Picolubare, just be near Shima, Alumwili. Kaita busy, and Alumimido some petcher chare. Say the na say up, eh? Ludai, Mimi Lulia, Luyai. Namiodo say ne, Maluya. Maluya Mania who say tene, Maluya. Temeluria, Tolavido Tang, Povido, Wapia no? Sidana sign and Ludo to go da, Pialkin, Nitadomo. Pialkin say hello, a Lucanamo Babu. Then Pialkin, Conjo Chanda, Jesu Miago Pianle, Jedwe, Chimondo Sine,
ပါဝင်ရမှာဖြစ်ပါတယ်။ဒါမှမဟုတ်ဘုရားသခင်ရဲ့နာမတော်ဘုရားသခင်နိုင်ငံတော်ဘုရားသခင်ဘုန်းတော်ဤအဖို့လုံးဟာကျွန်တော်တို့ပါဝင်ရအောင်လို့ဆရာဆုတောင်းဆက်ကပ်ပေးပါလားလူအတွက်လူငွေအတွက်လူပနာအတွက်လူတော်ငွေစိတ်ကကြရအောင်ကောင်းမြတ်ဆုံးလန်တော်မတော်ဖာဘုရားကိုရရှင်ဘုရားရဲ့ဂုဏ်ကြီးတော်ပေါင်းကိုချီးမွမ်းချပါ၏ဒီနေ့ကိုရရှင်ပြန်ဆင်ပြီးတော့အချင်းလိုက်သူလည်းနာမတော်ကိုချီးမွမ်းချပါတယ်ကိုရရှင်ဘုရားကိုကိုးကွယ်ဖို့အတွက်လာနေကြတဲ့အခါမှာကျွန်တော်တို့အသက်တာမှာကိုရရှင်ဘုရားကောင်းချီးပေးထားသောယာကအားလုံးထဲမှာကိုရအတွက်ကိုရနိုင်ငံတော်အတွက်ကိုရနာမတော်အတွက်လူဆောင်လာချပါ၏ကိုရရှင်ဘုရားဒီအလှတော်ငွေကိုကောင်းချီးပေးတော်မူပါတန်ရှင်းစေတော်မူပါကိုရရှင်ဘုရားအမှုတော်အတွက်ကိုရရှင်ဘုရားနိုင်ငံတော်အတွက်တာ၍အသုံးပြုပါမယ်ကြောင်းစက္ကချပါ၏ဒီကလူတန်းချက်တော့ရောက်စီတဲ့တာမှာလဲတာ၍ကိုရရှင်ဘုရားရဲ့ကောင်းမြတ်ခြင်းကိုရည်သွဲချီးမွမ်းနိုင်တော်သူများဖြစ်စေပါမယ်ကြောင်းကျေးဇူးတော်ပေါင်းကိုချီးမွမ်းပေးယေရှုဖခင်ဖျား၏မြတ်တော်နာမ၌လူတော်ငွေနဲ့ကျွန်တော်အသက်တာအားလုံးကိုစက္ကနှံချက်ပါလေပါဗျာဘုရားသခင်ရဲ့နာမကိုချီးမြှောက်ခြင်းတကွာတန်ရှင်သောဝိညာဉ်တော်ကိုစောင့်မျှော်တော်ဖြင့်အားလုံးဝမ်းမြောက်စွာလက်ခုပ်တီးလက်ဘုရားနာမတော်တစ်ဖန်ချီးမွမ်းရအောင်ဟာလေလုယာဟာလေလုယာပြီးခဲ့တဲ့အပတ်ထဲမှာပြီးခဲ့တဲ့အပတ်ထဲမှာနှစ်ပတ်ကျော်လောက်ရှိပြီနော်နှစ်ပတ်ကျော်သွားပြီကျွန်တော်တို့ရက်ကွက်ထဲမှာလူတယောက်နဲ့စကားပြောတယ်သူကဒီအခုလက်ရှိအစိုးရတော်တော်ပက်ထဲမှာပါတယ်သူဆိုတော့ပြောကြရဲနဲ့ဘာအကြောင်းပြောမိလဲဆိုတော့အုတ်ချုပ်သူနော်အုတ်ချုပ်သူခေါင်းဆောင်အကြောင်းပြောမိတယ်ဆွေးနွေးကြတာပေါ့သူ့အမြင်ကိုအမြင်လေးတွေပြောကြတာပြောပြီးကျွန်တော်ပြန်လာတော့အိမ်မှာခေါင်းဆောင်နဲ့ပတ်သက်ပြီးတော့ပြောလာတဲ့စကားအတွေးမပြတ်အိမ်မှာရောက်လာတဲ့အခါဘုရားရဲ့ဝိညာဉ်တော်ကဒီရာတစ်ခုကိုဖွင့်ပြတယ်နော်ဣသရေလလူမျိုးတနည်းအားဖြင့် Man of God ဘုရားသခင်လူတွေရဲ့ခေါင်းဆောင်ကဘာတူလဲလို့ကျွန်တော်တို့ကပြောတဲ့အခါကျတော့မောရှေဒီဘက်မှာရောက်လာယောရှုဒီဘက်မှာရောက်တော့ဘသူပေါ့နော်အဲ့လိုတွေပြောကြရှင်ပြင်းနေပေါ်လာတော့ရှောလူဒါဝိရှောမစသဖြင့်ပြောတာတကယ်တော့ဣသရေလလူမျိုးတွေရဲ့စစ်မှန်တဲ့ခေါင်းဆောင်စစ်မှန်တဲ့ဘုရင်ကဘုရားကိုယ်တော်တိုင်ပဲဖြစ်တယ်အာမင်ဘုရားလူကိုဘသူကပဲခေါင်းဆောင်လုပ်လဲဆိုရင်ဘုရားကပဲခေါင်းဆောင်လုပ်တယ်အာမင်တော့ဘုရားကသူ့လူတွေကိုဘုရင်လုပ်ကြောင်းဥဆောင်ကြောင်းတတ်သိထူတဲ့အနေနဲ့သူခွဲခန့်သတ်မှတ်ထားတဲ့သူတွေရှိတာဖြစ်တယ်ဓမ္မဟောင်းမှာဘုရားသခင်နီလန်းလေးသွင်းနဲ့လူကိုစကားပြောတယ်ဓမ္မဟောင်းမှာဘုရားသခင်ကောင်းကင်ဖကနီလန်းလေးသွင်းနဲ့လူကိုစကားပြောတယ်အတန်တော်အားဖြင့်စကားပြောတယ်ပရောဖက်အားဖြင့်စကားပြောတယ်အိမ်မက်ယူပါယုံအားဖြင့်စကားပြောတယ်ယစ်ပရောဟိတ်အားဖြင့်စကားပြောတယ်နော်ယစ်ပရောဟိတ်အားဖြင့်ဘယ်လိုစကားပြောလဲဆိုရင်ယစ်ပရောဟိတ်ကပရောဖက်ဆိုတာတော့ကျွန်တော်သိတယ်မှာဘုရားသခင်ကသူ့ကိုနှုတ်ကပတ်တော်ပေးတယ်အဲ့လူကဘုရားနှုတ်ကပတ်တော်ကိုဝင်လာတယ်ပြန်ပြောတယ်ဒါကြောင့်မလို့ကျွန်တော်နည်းနည်းပြောအောင်မယ်ပရောဖက်နော်ကျွန်တော်ဒီမှာပြောဘူးလားမသိဘူးလားဒီတော့တွင်းခုလေ prophet ဆိုတော့ prophet တွေလည်းအများကြီးခေတ်ထနေတော့ prophet ပြောမယ်စစ်မှန်တဲ့ prophet ဆိုတာဖျားပြောတဲ့စကားကိုပြန်လေပြီးပြောတော်သူဖြစ်တယ် hallelujah hallelujah ဒါကြောင့်အပတ်စဉ်ဒီမှာကျွန်တော်အသင်းဆရာတွေဓမ္မဆရာတွေ evangelist တွေဝင်တော်သူတွေကဖျားရဲ့နှုတ်ကပတ်တော်ဖျားသခင်ဆရာတွန်တင်အလင်းပေးဖွင့်ပြတွန်တင်တဲ့ရောက်ပြန်ပြီးပြောတာဒါ prophet ပဲကျမ်းစာအရဆိုရင်နော်တမန်ကျမ်းစာအရအဲ့မှာစုကျေးဇူး prophet စုကျေးဇူး okay ဒါတန်ရှင်တော်ဝိညာဉ်တော်ရဲ့စုကျေးဇူးခံရတဲ့သူကလည်းသူ့စိတ်အထင်သူ့အတွေးသူ့အာယုံထဲမှာပေါ်လာတာကိုပြောတာမဟုတ်ဘူးနော်သူ့လိုသူ့စိတ်ကြိုက်ကိုပြောတာမဟုတ်ဘူးသူဖြစ်ချင်ရချင်တာကိုပြောတာမဟုတ်ဘူး prophet ဆိုတာဖယားသခင်သူ့ထဲမှာ
ပြောတဲ့အရာကိုဒီတိုင်းဘာမျက်နှာမှမကြည့်ပဲမထောက်ပဲပြောရတာဖြစ်တယ်အာမင်အဲ့ဒါ prophet ပြုတယ်ဆိုပြီးမှဘုရားသခင်မင်းညာငါ့ကိုဖော်ပြတယ်နေ့အိမ်မှာငါတစ်လနေရမယ်တဲ့ဆိုပြီးတော့လာတဲ့နေပြီးတော့မှခဏနေတစ်ပတ်လောက်လဲကြာလဲကြာမင်းညာဘုရားသခင်ငါ့ကိုထပ်ပြီးတော့အိမ်မက်ပေးတယ်နေဝတ်တက်ပြီးငါ့ကိုကျွေးရမယ်တဲ့ဝတ်တက်ပြီးဘုရားရှိခိုးယူကျွေးပေါ်ကျွေးရမယ်ဆိုပြီးတော့မှလာဆူတောင်းမိမယ်ဒီနေ့မှကြောက်တူဒီနေ့မှကြောက်တူရတဲ့ဆယ်ဘိုးတို့အကုန်ငါ့ကိုပေးရမယ်လို့ဘုရားသခင်ပြောတယ်နော်ဆိုတာဒါတွေကမဟုတ်ဘူးနော်တကယ်တမ်းဆိုရင်အဲ့ဒီဟာတွေကအခုက online prophet တွေလည်းအများကြီးပဲเนาะလူမှုကွန်ရက်ပေါ်မှာ social network ပေါ်မှာဟလားအထူးသဖြင့် Facebook မှာ prophet တွေအများကြီးပဲဆူတောင်းပေးမယ်ဆိုတော့အချမ်းပိုက်လေးတွေပို့လာသူတို့ကကျွန်တော်နည်းနည်းလေ့လာကြည့်တော့လေအဲ့လူတွေကသူတို့ profile တွေကိုလိုက်ကြည့်တယ်သလား profile တွေကိုလိုက်ကြည့်ပြီးတော့မှ live to USA ဆိုရင်အသိပို့တော့တာချမ်းပိုက်တယ်ပြီးရတာမျိုးစီတွေပြောဟွာတွေထားတွေပြောနောက်တော့အများကြီးပဲအခု prophet ယူတဲ့လူတွေကျွန်တော်ပြောမှအဲ့ဒါနည်းနည်းလေးเนาะစိတ်ထဲမှာတစ်မျိုးဖြစ်လို့ကျွန်တော်ယုံကြည်သူတယောက်အမေရိကန်မှာနေတယ်အဲ့ဒါမြဲတဲ့ online နေစကားပြောနှုတ်ကပတော်တွေဝေငှဘလို့ပဲညာသူကဖျားပဲမှာနောက်ပိုင်းတအားဆရာတွေကြီးဂျွန်ပြန်နေအောင် fire တွေဖြစ်တယ်ပဲကဲတင်ချင်းမရအောင်ကျွန်တော်သိတယ်နော်အဲ့ကဲတင်ချင်းကြောင့်သူဝေငှနောက်တော့ဂျေဇုတော်ပဲအဲ့ဒီကိုရန်ကုန်ကဗမာပြည်ဆရာတယောက်ရောက်သွားကဲတင်ချင်းအကြောင်းလေးဝေငှ3-4ရက်လောက်သင်တန်းပုံစံလေးလို့သူကဲတင်ချင်းစိတ်ချမှုစစ်မှန်စာရေးပါတယ်ရသွားတယ်ဂျေဇုတော်ချီးမွမ်းတာဗောကျွန်တော်တအားဝမ်းမြောက်ဝမ်းသာပြီးခဲ့တဲ့2နှစ်ကျော်3နှစ်ကဗမာပြည်လာတွေ့မိသားစုတွေပါတယ်နဲ့အားလုံးနော်နှုတ်ကတော်တွေပါတယ်သူတို့တဲတဲ့ရောက်ခမအိမ်မှာလဲ4ရက်လောက်ကျော်ချမ်းစာသင်ဘာညာ okay ပြီးတော့ဝမ်းသာလို့မှမဆုံးသေးဘူးခဏနေတော့ prophet ယူသွားသူက prophet နောက်လိုက်ဟိုမှာအမေရိကမှာဗမာဆိုင်ဖွင့်တာဒါအလုပ်ဖြစ်တဲ့သူဆိုင် prophet ကပြောတဲ့နင်းနဲ့ဘုရားသခင်နှုတ်ကတော်ပြောရမယ်လို့ပြောတဲ့ဆိုင်ပိတ်ဆိုပိတ်တယ်ဗျာဆိုင်ပိတ်ပြီးအကုန်သွားပြောအဲ့လိုတွေဒါဖြစ်တယ်နော်ဖြစ်တော့ဘယ်အောင်မလဲ prophet ကသူဆိုင်ရဟာရချင်တာလေးအားလုံးအကုန်လုံးနော်တို့တော့ဆိုင်ပိတ်ခိုင်းပြီး prophet ကအဲ့ဆိုင်ရယူပြီးတော့တူတူမအောင်ဆိုင်ဖွင့်ခိုင်းတယ်အဲ့ prophet ဒါတော်တယ်လို့ကျွန်တော်ပြောပါသူ့အတွက်ဒါတော်တယ်လို့ဒီ prophet လို့နော်ဒါမျိုးတွေပေါ့နော်အကုန်လုံးကအခုကျတော့မယုံကြည်သူနဲ့လက်ထပ်ဖို့ဖြစ်လာခင်မွန်ဆုံးသွားတာ2နှစ်ကျော်3နှစ်လောက်ရှိပြီနော်သူရဲ့ရောက်ကတိယသူခင်မွန်ရဲ့အဖေကမယုံကြည်သူဘဝကြီးမှာနာမည်ကြီးတဲ့လူနော်ကျွန်တော်ပြောတော့ပါဘဝကြီးမှာတိနာမည်ကြီးတဲ့လူဖြစ်တယ်အဲ့ဒါသူခင်မွန်ဆုံးသွားတာအခုသူခင်မွန်ရဲ့တငယ်ချင်းမယုံကြည်သူကြီးသူ့ကိုတဖန်အခုကလေး3ယောက်ရှိတယ် propose လုပ်လို့တဲ့အဲ့ဒါဟုတ်တဲ့လက်ခံမလားလက်မခံရလို့ဘုရားသခင်စီမှာစစ်တောင်းမယ်တဲ့စစ်တောင်းပေးပါဆရာတဲ့ကျွန်တော်စိတ်တိုတာဒါယောသားကျွန်တော်ပြောမယ်ဒါစိတ်တိုတာအဲ့ကိစ္စဆူတောင်းစရာမလိုဘူးလို့ဆရာဘာလို့ရမှာလဲ yes လို့ရမှာလားသိလိုက်လို့ကျွန်တော်ကျန်းစာပြောတာမယုံကြည်သူနဲ့စန့်ကျင်ပဲဖြစ်တော့တဖို့မထမ်းရဆိုဆူတောင်းစရာလားဒီဥစ္စာဆူတောင်းစရာကိစ္စလားဘလို့တွေတောင်းလားလို့တော့မေးရမှာတော့မလားသူနော်ဆိုအဲ့ဒါ prophet ဘာမှမပြောဘူးလားလို့ကျွန်တော်ရွှဲ့ဟောတာသူအဲ့ဒါ prophet ကလည်းဆူတောင်းမှလို့ပြောတယ်အန်တော်တော်တဲ့ prophet လို့မဟုတ်ဘူးလေဆရာတဲ့သူ့ဝိညာဉ်ကယ်တင်ရမှာလေဟာသူ့ဝိညာဉ်ကယ်တင်ရမှာအေဝံဂေလိပြောဆူတောင်းပေးအဲ့ဒါရောတော့လက်ဖက်ထပ်ပြီးယူရမှာမဟုတ်ဘူးလို့တားခဲ့တယ်နော် prophet ဆိုတာဖျားပြောတဲ့စကားကိုပြန်ပြောတာဖြစ်တယ်အာမင်ကိုလိုချင်ဖြစ်ချင်ရချင်တာပြောတာမဟုတ်ဘူးเนาะဆိုတော့တော်တော်လေးစဉ်းစားစရာကောင်းတယ်အဲ့တော့ယေဘရဟိတ်အပြင်ဘုရားသခင်စကားပြောတဲ့တမဟောင်းမှာနီလန်၄သွယ်တွေရတယ်နောက်ဆုံးနီလန်ယေဘရဟိတ်ကသူ့ရဲ့ရှေ့မှာကြောက်မြတ်စနမျိုးစီချေထားတဲ့အရင်ဥဒ္ဒစာရှိတယ်အတွင်းမှာတင်တိုင်းရှိတယ်အဲ့ဒီရင်ဥဒ္ဒစာနဲ့တင်တိုင်းရဲ့ဂျားလေးထဲမှာအိတ်ကလေးရှိတယ်ကြောက်ကလေးနှလုံးရှိတယ်ဥရိန်နဲ့သူ့မိန်နဲ့အဲ့ဒီကြောက်နှလုံးဒီရင်ဥဒ္ဒစာထဲမှာထည့်လူတယောက်ကလာပြီးမေးတယ်ယေဘရဟိတ်မင်းကျွန်တော်ဒီလိုပဲဒီကိစ္စဘုရားသခင်ကိုမေးပေးပါဆိုရင်ယေဘရဟိတ်မင်းကမျက်မှောက်တော်ဝင်ပြီးတော့မှအဲ့ကြောက်နှလုံးပေါ်မှာလက်တင်နော်လက်တင်ပြီးတော့ဘုရားသခင်ကိုမေးတယ်အဲ့ဒီကိစ္စကိုဘုရားကထူးတယ်အဖြေပေးတယ်ဆိုရင်အဲ့ဒီကြောက်ကလှုပ်တယ်အောင်ဟောစရာနော်ဒီကြောက်နှလုံးရဲ့နာမည်ကဥရိန်နဲ့သူ့မိန်လို့ခေါ်တယ်အဲ့ဒီဥရိန်သူ့မိန်ကပျောက်သွားတယ်ပြင်တက်တာမပျောက်ခင်မှာနော်ယေဘရဟိတ်အမျိုးတစ်မျိုးရဲ့ကိစ္စကိုဘုရားကြိမ်လို့ထားလိုက်ပါတော့ဆိုလိုချင်တာအဲ့လိုဘုရားသခင်ကသူ့ရဲ့ဣသေလလူမျိုးအုပ်ချုပ်ခဲ့တာဓမ္မရာဆိုရင်ပထမအဆောင်ရောက်လာတော့ယေဘရဟိတ်မင်း
အေလီသူ့ရဲ့သားနှစ်ယောက်အောဖနိနဲ့ဖိနဟတ်နော်ဣသရေလတိုင်းပြည်ကိုဘုရားသခင်ကတိုက်ရိုက်အုပ်ချုပ်ဘယ်မရှိဘူးလူရှင်ဘယ်မရှိဘူးဘုရားသခင်ယေဘရဟိအပြင်ပြောယေဘရဟိကဣသရေလလူမျိုးပြန်ပြောဣသရေလလူမျိုးကဘုရားသခင်အလိုတော်မေးခြင်းယေဘရဟိစီလာအဲ့ဒီဥရိန်နဲ့သူ့မိကြောက်အပြင်မေးဆိုတော့တွားနေတုန်းမှာဘာဖြစ်လာလဲဆိုတော့ဒါကျွန်တော်အားလုံးသိတယ်နော်အားလုံးသိတယ်ဣသရေလလူမျိုး12မျိုးတစ်မျိုးတည်းပဲယေဘရဟိလောက်ရတယ်လေဝိအဲ့လေဝိထဲမှာတဘာဝအကြီးဆုံးသောသူကယေဘရဟိမင်း high priest သူ့ရဲ့သားတွေကသူ့အရာရာကိုဆက်ပြီးတော့ခံရမဲ့လူတွေသူတို့ဣသရေလလူမျိုးဥဆောင်တာပေါ့အဲ့လေဝိ17မျိုးလုံးမှာမြို့ရရတဲ့မှာနေပြီးတော့မှဆိုရင်ဒါကပြောရင် landmark ဘုရားသခင်အုပ်ချုပ်တယ်ဘုရားသခင်အတူရှိတယ်ဆိုတာရဲ့သက်သေမှတ်တိုင်တော့ယေဘရဟိဆိုတာယေဘရဟိမင်းဆိုတာအဲ့ဒါကြီးကိုဘုရားသခင်ပယ်ပလိုက်တယ်ဘုရားသခင်လည်းလှုပ်ရဲတယ်နော်အဟောစရာလူလိုပြောရင်ပယ်ပလိုက်တယ်အေလီယိုပယ်မပယ်ခင်သူ့သားနှစ်ယောက်ကိုအရင်ပယ်သားနှစ်ယောက်ကဒုစရိုက်တွေပြုတယ်ထာဝရဘုရားရဲ့အမှုကိုယွန်ရှာစရာဒုစရိုက်ပြုတယ်ပရိသတ်စည်းဝေးရတဲတော်တကားရှိမှမိမလွတ်နဲ့မာယွန်းနဲ့ဒုစရိုက်ပြုတော့ဘုရားသခင်သူတို့ကိုကြည်နေတယ်အမှုရှာတယ်ဖိလိတိလူမျိုးနဲ့စစ်တိုက်စစ်ရှုံးတော့ဒီသားနှစ်ယောက်ကပြင်ញင်းတက်တာယူပြီးတော့စစ်ပွဲမှာနောက်တည့်ရက်စစ်ပွဲမှာသွားသူတို့ကိုယ်တိုင်ပါထတ်တိုက်ပြန်ရှုံးဣသရေလလူမျိုးနှစ်ဆရှုံးစစ်တီနှစ်ဆသိအဲ့ဒီအောပရိနဲ့ဖိနာယေဘရဟိမင်းကြီးအေလီရဲ့သားနှစ်ယောက်လဲသိအရာရာစက္ကန့်မဲ့လူကသိပြီနော်စစ်ပွဲရှုံးဒီနှစ်ယောက်လဲသိပဒိညင်တက်တာပါရန်သူလက်ကိုပါသွားစစ်ပွဲကနေပြေးလာလူတယောက်ကအေလိယကိုကြီးဝရတယ်ပေါ့နော်ကိုကြီးကိုလေးတော့သူဖြစ်တယ်လို့ပြောတော့ဝတယ် bench မှာထိုင်တာဘလို့လဲပြောပါဦးစစ်ပွဲသတင်းဘလို့ပဲညာဆိုတော့ပြောလိုက်ကောအောင်မလေးနောက်ပြန်လဲချဇက်ကြိုးပြီးသေဟာပြောခင်လဲဘလို့လုပ်လဲအဲ့တော့မြည်ဒီအေလီရဲ့အောဖနီရဲ့တားကြီးရဲ့မိမကလေးမွေးတယ်အဲ့ဒီမိမပြောပါဦးစစ်ပွဲသတင်းအဲ့ချိန်မှာတားဖွားချင်းဝေနာခံနေတာမဝေးသေးဘူးနော်အကြည့်ကျနာကျင်ချင်းဝေနာခံတော့ပြောလိုက်တယ်စစ်ပွဲသတင်းတူလိုပဲအဲ့သတင်းကြားလို့မင်းရောက်ခမလဲသေပြီရောက်ကတိလဲဆိုတော့ဒီမိမလည်းအကြည့်ကျအဆိုင်ထုတ်ကလေးမွေးပြီးတော့သူ့သားလေးမွေးတယ်တဲ့ဣခဘုတ်ဆိုနာမည်မဲ့ခဲ့တယ်တဲ့ကန်ဆိုးတဲ့ဒီကလေးကလည်းအတိတ်ပဲကဣသရေလဤဘုံအသေးကွယ်ပြောက်ပြီတဲ့ပြီးတော့အဲ့မိမလည်းသေစစားကြည့်ဣခဘုတ်နာမည်အတိတ်ပဲဣခဘုတ်ရေးဆိုတော့ဟာကွာအဲ့လိုဖြစ်မှာလေဟုတ်မလားဗာလဲဣသရေလဘုံသေးကွယ်ပြောက်ပြီဆိုတော့ကျွန်တော်ဆရာတယောက်ရှိခဲ့ဘူးတဲ့ရင်ကစုံသွားပြီခေါ်တော်မူခြင်းခံပြီနော်ဆရာသိန်းအုပ်ဆိုတာတချို့ကသိလိမ့်မယ်နော်ဆရာသိန်းအုပ်စာရီတားရေးတဲ့ဆရာအဲ့ဆရာစိတ်ကူးရင်တယ်စိတ်ကူးရင်ကောင်းတယ်သားသမီး4ယောက်လားမသိဘူးမွေးတယ်ပထမသား2ယောက်ကပထမ2ယောက်ကအကြီးနဲ့ဒုတိယယောက်ျားလေးပထမဆုံးမွေးလာတဲ့သားအာဒန်နဲ့နာမည်မှွဲ့တယ်အာဒန်โอเคကျွန်တော်တို့လည်းဝမ်းမြောက်တယ်ဩဒါချမ်းစာတွေကဟိုလူဦးဆုံးသူရတဲ့အတွက်နော်အာဒန်โอเคဒုတိယမွေးလာတဲ့သားလေးကိုဟာလေလုယာလို့နာမည်ပဲဒီကလေးနာအခုလေးရှိတယ်ဥတော်ဆောင်ဖြစ်တယ်ဟာလေလုယာမောင်ဟာလေလုယာနော်ဒီကလေးငယ်ကလေးကထူကြတယ်ဆန်စကူတဲရတဲ့အရွယ်ကြဆန်စကူတဲလူကြီးအစီအစဉ်အနဲ့တူဆန်စကူလုပ်တယ်လေခဏနဲ့ဆန်စကူစီစဉ်ပြီးပြီကလေးတွေပြန်ပြီးအဲ့ကလေးကမပြန်ဘူးလူကြီးစီစဉ်ကိုလာခဲ့တာ तू ကငငယ်လေးရှေ့မှာထိုင်ပြီးမစော့ဘူးတော့လုံးဝထိုင်ပြီးတော့တရားဥချက်ကိုနားထောင်တာအကိုရီးယားလည်းတရားဝင်ခွာရတယ်ဟာလေလုယာအော်တာဟုတ်နော်ဟာလေလုယာဆိုဒီကောထလိုက်ပြဆိုထတာထူတာတော့ကရောက်တာကိုရီးယားကိုပါကြောင်ကလေသူကပြဆိုနော်နောက်တော့သူ့ကိုခေါ်ပြီးသားနာမည်ဟာလေလုယာဆိုတာဒါကောင်းတယ်အဖေကအတိတ်ပဲကောင်းနဲ့မှဲ့ရတာဘုရားသခင်ဘုန်းတော်ဂုဏ်တော်ချီးမွမ်းတဲ့အတိတ်ပဲဒါပေမဲ့တစ်ခုရှိတယ်သားဆရာတို့ကဥတို့ကတရားဟောရင်ခွာရတဲ့မှာဟာလေလုယာအော်တာသားနာမည်ခေါ်တာမဟုတ်ဘူးအဲ့ဒါဘုရားလို့မထူနဲ့အာမင်လို့ထူဆိုဟုတ်ကဲ့ကျွန်တော်မေးတယ်အဲ့ဆရာကိုဆရာသိအောင်ခင်ဗျာဘာလို့ခင်ဗျာသားကိုဟာလေလုယာနာမည်မဲ့ထားတာလဲဆရာမင်းဆိုဟာလေလုယာနာမည်အတိတ်ပဲဟာလေလုယာအတိတ်ပဲမသိဘူးလားသိတယ်လေဘုရားသခင်နာမဘုန်းကြီးပါစေဘုရားသခင်ဂုဏ်တော်ချီးမွမ်းတာအဲ့ဒါပဲလေတဲ့ကျွန်တော်သားနာမည်ခေါ်တဲ့လူတိုင်းဘုရားကိုချီးမွမ်းပြီးသားဖြစ်သွားအောင်တဲ့ဆရာရဲ့စဉ်းစားကြည့်စမ်းတဲ့ကျွန်တော်ကစိတ်ကူးရင်ထားတာတဲ့ပြောစမ်းပါအောင်ခင်ဗျာစိတ်ကူးဆောင်ဒါမဲ့နှစ်ကြရင်ကျွန်တော်သား9နှစ်ပြည့်မယ်တဲ့ကြောင်းထားရမယ်တဲ့မနဲ့တိုင်းကြောင်းဆရာမနာမည်ခေါ်မှာတဲ့မောင်တန်းစင်ရှိပါတယ်ဗျာမဆပယ်ရှိပါတယ်ဗျာမောင်ဘသူရှိပါတယ်ဗျာကျွန်တော်သားလည်းရောက်မောင်ဟာလေလုယာရှိပါတယ်ဗျာ
not I see a map Yago no Chimon be that. Later not to her. Come like that to say, Gua. A good or Ikapo, the Piatana. Ikapo, Jarana, Tuavi. Piochinaga, Piaga, to Pocho Pare, so there, that they a pay, right now. Look, she had an opia. I was ya. European can do swear like less so. Daga, you know, Chi, Jesudo, Tanyami, Jesudo, eat Jwicauchin. Matan nine boo. General Alon did it. Negrega, T, Teroma Labidoma, Piachon, Piedumia, Sacalo, Piao, Nga Chalo, La Loare, Calais. La Loare Calais, no net, no Piade Chingreano, the nature don't negrea, the low T, Teroma, Elie, Alma, T, Terro, Colonia, we are was Alonoia Piachon, Nararedu, Telagera. To Galdi with Amobu, a frame down there. To be a frame down, a frame you, a frame down. Oh, my misery, you, my neighbor. The case when a friend Idila and you cheat on Mopuno. Jotaka, I go to go Yorotania with a manation a frame. And I go Yagoga, Mentania go now, Pegua, now that my means you. But so, Minam Nane, Kingwa Jarema, me are a tassuros or Jutara. No, I'm young Ellie, no a friend. Eri a friend, a mu pit to go Piaga, Jesu to options, you know, Pidoma, Idila time hima, propets a Canada. Tu pure sagaga piame me. Si enche piame me. Kaunji mingla piake minglabe. Tu labi he so lane na no myu yari ha kuro. Si chine la la. Kaunji pe la la ma ba nga shipwe lo pho ba. Ah wa mya wan ta chu so shipwe son tro kaunji minglabe. No. Ite la time bi tu au chou da bong mi ne la tok pia kan dai au chou da ba shen bie ma mshiu. Lu shen bie mshiu. Shipro ile ma bu. Pregnant Daga Yandulago Padre Teroga, a combe, she wrote it. A combe she at Tero, either La Murega, Marayado, throw Musang Webo, Jebroile, Yayale, Machiro, Jipuzome, Jip, Pelin Lomesoye, Tipoco, I loaded. Ero, Teroga, Lude Gumaside, Piacio in the Domu, Toa, Piazan saluted, I may not salute and the Arayo, I my Jipuzo Genet, Tuga, Piazcaro, Piambi, either that time you go. Payaye, Payin, Pitchin, Paya Ocho Chingo Tenshazi get it. Pama Moda do know a bring down that. Damn it, the Lauti Chima are. Pomi Nela top, Payaga, Jiproi, musical psa, Jiproi, Milba, baby, don't want to go drink out. Lare, I don't you drink it. If they la time you go Piacos up your Ocho there, do Sagaga, Piazca up there, to get a sim man. At the cheaty time to what that day in what to be on Minosima, but do nga Matialo Pudle, but do some Matiate in Bude, Pio, Tiamat, Pamapiam, Piam, complain Mishu, Tamatamana Ochode. A lauti Pia, the can chimia, Jueka, chimia be a tom pugin, Kaya, to do ye, a jin, a mika, Pale. General Pia can dinner patch or Tombaduma, Pumbia at the top of Piago wing agent. It is Jimnica Bale. 2 years, Jimnica Bale. The Maya Zwin, but Tomasa. I can't you did. General Salama Pado, no, I think I check over Papa me. Pelupi, Zalani Biame. Pardon, Zalani Biame. April Tonda, no? April Tombo, Jamating Zupe Muman needed. April Mu, Jamating Zupe Muman needed. The Mayas of Pramasa, can't you take a ticani, ticani betty less or sangati? No? I needed Ela Canas or Bogo Yoshide. Do what the tea? Ari Ela Canaga, Mayane Yoshide. Pene Nas or Mayane Hanas or Maya. Pene Nama, Tatami Shide. Background Tamanjo, later, Penina, Tatami, Leo Shielo Biore, to Nesso and Naya. Hanaga Tatami, Mishu, no? I take on a sangati bear, Pivijin Patolic, but General Zalambio Dame. So, every time my neighbor, Tanico, Donji, Tower up them, Yamato, Terror, Tower up the Shilomio, no? Shilomio Terror, La, Jipus of your Western where Lobi, Jipus of Sato where Lobi, so yin.
ဟာနာစိတ်စိုးညစ်တိတိုင်အောင်ရန်သူနောက်ရှက်တယ်အစာမစားနိုင်ရသမျှမပျော်နိုင်မရွှင်နိုင်ရန်သူဆိုတကယ်တော့ဘယ်သူမှမဟုတ်ပါဘူးပိနေနာပဲနော်သူတို့မရပြိုင်ဖြစ်နေတဲ့ခါကျတော့ तू ကပြောမှာပေါ့ငါယောက်ျားကိုလည်းလူယူထားသေးတယ်ကလေးလည်းမမွေးဘူးငါမှတော့၄ယောက်တောင်ရှိတယ်အမြုံမအမင်္ဂလာဘာညာတာမျိုးတွေပြောမှာပေါ့အကြီးကျယ်စိတ်ဆင်းရဲတယ်နံပါတ်1ပိနေနာကိုရန်သူစိတ်ထဲမှာမချနှပ်ဘူးခံရတယ်ဟုတ်နေတဲ့ဟိုဟာပြောတာပြန်လဲမလာနိုင်ဘူးခံပြင်းတယ်ခံရတယ်မချနှပ်မှုအမြဲတမ်းပြောအမြဲ negative ပြောတာနော်အမြဲတမ်းအနှုတ်သဘောတွေပြောတော့ဒီထဲမှာဗာလဲ inferior ဖြစ်လာတယ်တိမ်ငယ်စိတ်ဖြစ်လာတယ်ကိုယုံကြည်စိတ်ချမှုဟာနေပါလာတယ်ဟာနာရဲ့ထဲထဲမှာအဲ့တော့ရစ်ပွဲလုပ်ပြီးဆိုကဲရစ်လက်ပူစော်ပြီးတော့ကဲစားကြတော့ကြမယ်ဆိုရင်ဟာနာကိုနှစပေးတယ်တဲ့နှစပေးတယ်စားတော့ရမယ်အရာဟာနာကဆယ်စားရတယ်နော်ဒီလိုပိနေနာကိုတစ်ခုပေးဟာနာကိုနှစ်ခုပေးသားကိုတစ်ခုပေးဟာနာကိုနှစ်ခုပေးနောက်သားကိုတစ်ခုပေးဟာနာနောက်သမီးကိုတစ်ခုပေးဆိုရင်ဘဘက9ယောက်လေ9ယောက်က9ခုဆိုရင် तू ကဆယ်စားရနေပြီနော်ဆယ်စားရတယ် तू ကတယောက်ချင်းစီမှာတစ်ခုချင်းစီပဲဒါပေမဲ့ तू စီမှာ10ခုဒါကြောင့်မလို့ကစားတော့ပြောမွေးဟိုဘက်ကတော့စားတော့ပြောမွေးဟာနာလုံးဝမစားနိုင်မတော့နိုင်စိတ်ဆင်းရဲကိုဆင်းရဲဖြစ်ဝမ်းနဲ့ပူဆွေးနေတယောက်ကြားပြောတယ်ဟာနာအဘဲကြောင့်စိတ်ညှိုးငယ်သနီးအဘဲကြောင့်မစားမတော့ဖဲနေသနီးအဘဲကြောင့်ဝမ်းနေသနီးငါတီတင်၌တားတစ်ချိတ်ထက်တာရွေးကောင်းသည်မဟုတ်လော10ယောက်ထက်ပိုပြီးကောင်းတယ်မဟုတ်ဘူးလားတဲ့မင်းတားတစ်ချိတ်ရမင်း10ခုပဲရမှာတဲ့ဒါပေမဲ့မင်းကတယောက်တည်းနဲ့ဘယ်လောက်ခုရလဲ10ခုရတယ်ဒါပေမဲ့ဟာနာအဲ့ဒီပေါ်မှာမပြောအဲ့ဒီပေါ်မှာဝမ်းမမြောက်ဘူးအဲ့ဒီပေါ်မှာမရက်တည်ဘူးသူဘာရချင်လဲဆိုရင်သူ့ကိုယ်ထဲကမွေးတဲ့သားရချင်တယ်သားရချင်တယ်ညီကောင်မဟာနာရတဲ့စေစားဆိုတာကျွန်တော်တို့အတွက်လောကမှာလောကီကောင်းကျိုးချမ်းသာတွေပါရွှေငွေစီးစိမ်ဥစ္စာပစ္စည်းယာတုပညာညောင်များစွာရပါလိမ့်မယ်ညောင်များစွာရပါလိမ့်မယ်ဒါပေမဲ့အဲ့ဒီလောကီစီးစိမ်ဥစ္စာပစ္စည်းအပေါ်မှာပဲကျွန်တော်တို့ရဲ့ဘဝအသက်တာကိုတိဆောက်ရက်တီပျော်မွေးဖို့မဟုတ်ဘူးဘာရချင်ရမလဲဆိုရင်ကိုအားဖြင့်မွေးသောဝိညာဉ်ရေးရသာသမီရချင်တဲ့ဆန္ဒရှိရမယ်ဟာလေလုယာအသင်းတော်ရဲ့စစ်မှန်တဲ့တိုးပွားခြင်းဟာအယုံကလေးပဲနော်အယုံကလေးပဲအယုံကလေးလောက်ခြင်းသာသနာပြုခြင်းအပြင်များစွာသောသူတွေပြောင်းလဲလာမယ်အဲ့ဒီများစွာသောမယုံကြည်သူများဒုတိယမောကယ်ရီစိတ်မချသေးတဲ့သူများပြောင်းလဲလာခြင်းကသာလျှင်အသင်းတော်ရဲ့စစ်မှန်တဲ့ဝိညာဉ်ရေးဟာတိုးပွားခြင်းဖြစ်တယ်ဟာလေလုယာဟာနာကမရတည်ဘူးအဲ့ဒီရတဲ့ဆယ်စားအစားတော့ပျော်မွေ့ခြင်းပေါ်မှာမရတည်ဘူးသူဘာပဲရခြင်းလဲတာပဲရခြင်းတယ်တာရဖို့ဆုတောင်းတော့တယ်ဝိညာဉ်ရေးဟာတာသမီများစွာရဖို့ဆုတောင်းတော်သူဖြစ်ပါစေဟာလေလုယာအသင်းတော်ဒီလားဝိညာဉ်ရေးဟာတိုးပွားပြီးတော့မှတကယ်ပဲသာသနာပြုလျက်ဘုရားနိုင်ငံတော်ထဲမှာပျောက်ဆုံးဝိညာဉ်ကိုမြောက်များစွာခေါ်ဆောင်တဲ့အသင်းတော်ဖြစ်ဖို့ဆုတောင်းတော်သူဖြစ်ပါစေဟာလေလုယာအဲ့တော့တဲတော်ရဲ့ဗိမာန်တော်ရဲ့တိုင်းလေးကိုတိုင်လေးကိုကွဲပြီးတော့ဟာနာဆုတောင်းတာစိတ်နှလုံးပြင်းထန်တယ်လေအထက်မှာခံစားချက်တွေနဲ့နော်အချစ်ချပြင်းပြထန်တဲ့စန္ဒနဲ့ဆုတောင်းတော့အတန်မထွက်ဘူးနှခ